Ghost Story World Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာထုတ်လွှင့်တင်ဆက်ပေးချင်တာကတော့ဆောင်ရည်သူတရိစက်ကရေးသားထားတဲ့ရခဝတီဆိုတဲ့စိတ်ဝင်စားဖွယ်အပိုင်း၅ကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပါရရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုဆက်လိုက်တော့မယ်။ကျမတို့ခိုင်ပါရှင်။နေမောင်တို့မှာတနေ့ကုန်အိပ်စက်ကြပြီးညချိန်ရောက်တဲ့အခါတညာလုံးမအိပ်ကြပဲနဲ့လိုအပ်တဲ့ပညာရည်တွေကိုလေ့လာကြရာတပတ်ခန့်ကြားတဲ့အခါအတော်တန်ပြည့်စုံမှုရှိလာတယ်။စီအာဂျီတူရစာရောအဲရီယာတွေအတွင်းမှာတခြားခန်းတွေမလာပဲပိရကတ်တော်တွေရှိရာအခန်းတွေမှာပဲတစ်ချိန်လုံးရှိနေတာသူတို့သဘောရဆိုရင်တော့အခွင့်သာတဲ့ခိုင်အဲရီခန်းတွေမှာပဲနေရောညပါနေပြီးလိလာလို့တော့လေအာယုံတက်လာ၍အလင်းရောင်ရလာတာနဲ့ဂူရီရောကြောက်တက်တာတွေပါတဖြည်းဖြည်းနဲ့အမေးမေးပြောက်ွယ်သွားတဲ့အတွက်ဘာမှမတွေ့ရတော့ဘူးဆရာကြီးပိရကတ်မူရီကအပြင်မှာလဲစန်းစာတွေအနေနဲ့ရှိနေတာပဲဘာများထိုးချလို့လဲမတူဘူးမောင်နီမောင်ရဲ့ဘလို့မတူတာလေအခုလေးလာခွေရတဲ့မူဟောင်းတွေကဖះလက်ထက်ခရဲကရှိခဲ့တဲ့မူဟောင်းတွေဆိုတော့ဖြတ်တောက်တုတ်တင်တာတို့မှားရွံ့တာတို့မရှိဘူးပေါ့နောက်ပိုင်းတန်ဃာယနာအဆင်ဆင်တင်တဲ့အခါဒိုးလာတဲ့နေရာတွေရော်တော်တဲ့နေရာတွေရှိတယ်အခုလိုကြုံနောက်ကြုံငယ်ပိရကတ်တော်တွေကိုလေးလာစီပူခွင့်ရတာမျက်စွာဖះရှင်ကိုတက်ရှိထင်ရှားကိုရိုတိုင်းဖူးတွေ့နေရတယ်လို့စိတ်ထဲမှာခံစားရတာပေါ့ကွယ်တကယ်ကျွန်တော်တို့ဒီမှာဘလောက်ကြာနေခွင့်ရမလဲဆရာကြီးနောက်တစ်တပတ်လောက်အချိန်ကျန်သေးရဲ့မောင်နီမောင်ရဲ့ဂျလိုနီယာမျိုးကကျုပ်တို့အတွက်တပတ်နဲ့တက်တက်ပို့ပြီးနေခွင့်ရမှာမဟုတ်ဘူးလေအဲလိုဆိုရင်လည်းရတဲ့အချိန်လေးမှာရာသမျှတွေကိုစူးစမ်းပြီးတော့ကုယူတန်ကူလိလာတန်လိဟာရာအောင်မှာပဲဂျလိုနီယာမျိုးတွေကိုနောက်တစ်ချိန်ရောက်ဖို့ဆိုတာဘယ်နည်းနဲ့မှဖြစ်နိုင်မှုအဲလိုပြောဆိုနေကြတယ်ညနေပိုင်းနေဝင်ချိန်ရောက်တဲ့အခါဂူပေါက်တွေရှိအောင်သွားရန်ပြင်ဆင်ကြစဉ်မာယာဝရီရောက်လာတယ်တင်းုံအမတော်ပညာဝရီကသူ့ရဲ့ဆောင်ကြွားခဲ့ဖို့အခေါ်ခိုင်းလိုက်တယ်ဆရာကြီးတို့နှစ်ယောက်ကတော့ညမြင်နေပြဂူပေါက်တနေအောင်သွားနေကြပါအဲလိုပြောတဲ့အတွက်ဥပန်ကောင်းတဲ့ဆရာကြီးသူရဲစားတို့နှစ်ယောက်အပြင်ကိုထွက်သွားတယ်အရိခါကြမမာယာဝရီကနေမောင်ကိုမှန်တမ်းရှက်မှအဆောင်ရှိအောင်ခေါ်လာတယ်နေမောင်ရဲ့စိတ်ထဲမှာတော့အံ့ဩစိတ်နဲ့တူတုံ့လုံးမှုတွေလည်းဖြစ်နေတာတနည်းရခဝရီထံကနေမှန်တမ်းရှက်မှနဲ့ပတ်သက်တဲ့အကြောင်းအရာတချို့ကိုသိထားတဲ့အတွက်တကယ်လို့ပွန့်ပွန့်လင်းလင်းမေးလာခဲ့ပါကဘလို့အဖြေပေးရမှမသိအောင်ဖြစ်နေတယ်အဖြူရောင်မှန်တန်းဆောင်ရောက်တဲ့အခါမာယာဝရီကအပြင်ဘက်မှာကျရင်ခဲ့ပြီးနေမောင်တယောက်ထဲအတွင်းကိုဝင်ရလေတော့တယ်။အတွင်းမှာအမတော်စောင့်နေပါတယ်ဝင်သာသွားလိုက်ပါ။နေမောင်မှာစိတ်ကိုတည်ငြိမ်အောင်ထရင်နဲ့ခြေလမ်းမှန်မှန်နဲ့ရှောက်သွားရာနောက်ဆုံးအတွင်းခန်းမဆောင်ကိုရောက်သွားတယ်။ပညာဝရီကနေမောင်ဝင်လာတော့မြင်တဲ့အခါကျမတို့ချင်းတွေ့ကြတာအိမ်မက်ထဲမှာနှစ်ချိန်အခုတစ်ချိန်နဲ့ပါဆိုရင်သုံးချိန်ရှိပြီနော်။အိမ်မက်ထဲမှာတွေ့ရတာကိုဘယ်လိုများသိနေပါလိမ့်တခင်မ။ကျမတို့တခင်မလို့မခေါ်ပဲနဲ့တာမန်အမျိုးသမီးတယောက်အနေနဲ့ပညာဝတီလိုပဲခေါ်ပါမောင်ရဲ့ကျွန်တော်ဘွားတော့အခုလုံကြုံတွေ့ရတာတွေကိုအိမ်မက်များမတ်နေရလို့ထင်လို့တောင်ထင်နေမိပါတယ်အိမ်မက်ဆိုတာလည်းအပြင်မှာဖြစ်နေရတယ်ဘာများကွာလို့လဲတကယ်ဆိုရင်တော့ဝိညာဉ်ကြိုးချင်းဆက်သွယ်မှုရှိတယ်ဆိုတာစိတ်ချင်းနှိစက်မှုရှိတာပဲမဟုတ်လားမောင်ရဲ့တကယ်ဆိုရင်မောင်ကိုဒီနေရာမရောက်ရအောင်ခေါ်ခဲ့တာကျမကိုယ်တိုင်ပါပဲကျွန်တော်တို့ကဘဝချားနေကြတာမဟုတ်လားဒီလိုဘဝချားတဲ့လူကျဲနှိစက်မှုရှိနိုင်မှာမလားတကယ်ဆိုရင်ကျမတို့ရဲ့ဘဝကဝိဇ္ဇာအစင်ကိုရောက်နေတဲ့တမန်လူတယောက်ပါပဲလေဝိဇ္ဇာလောကမှာ၅မျိုးရှိတယ်အတိဝိဇ္ဇာအတ္တဝိဇ္ဇာအကျင့်ဝိဇ္ဇာလောကီဝိဇ္ဇာနဲ့လောကုတ္တရာဝိဇ္ဇာဆိုပြီးတော့၅မျိုးရှိတဲ့အထက်ကကျမတို့အစင်ကလောကီဝိဇ္ဇာအစင်မှာပဲရှိပါတယ်ဒါကြောင့်တတ္တဝါတွေရဲ့အကျိုးဆောင်ရွက်နေရတာကျမရဲ့တာဝန်ရအထက်ဝိဇ္ဇာပုဂ္ဂိုလ်ရဲ့စေခိုင်းတာဝန်ပေးချက်အရပိရကတ်တော်ရင်းနဲ့လောကီပညာရည်တွေကိုထိမ့်သိမ်းစောင့်ရှောက်နေတဲ့သူတွေဖြစ်ပါတယ်။ဒါဖြင့်ပညာဝရီတို့ကတိုင်နန်းရှင်တွေတော့မဟုတ်ဘူးပေါ့နော်။ပစ္စည်းဥစ္စာကိုစောင့်ရှောက်ကြတဲ့သူတွေကတိုင်နန်းရှင်တွေလို့ခေါ်ကြတာ။ကျမတို့ကပညာရည်တွေကိုစောင့်ရှောက်နေကြတဲ့လောကီဝိဇ္ဇာတွေဖြစ်ပါတယ်ရှင်။ဒါဖြင့်ညီမသုံးယောက်စလုံးကအတူတူပဲပေါ့။ကျမတို့ညီမသုံးယောက်ကဘဝတူတွေပါပဲ။ဒါပေမဲ့တာဝန်တွေကတော့မတူဘူး။ကျမကပညာရည်ပိုင်းပိုင်ဆိုင်အောင်ထိမ့်သိမ်းစောင့်ရှောက်ပါတယ်။မာယာဝရီကအထက်ပုဂ္ဂိုလ်အပုဂ္ဂိုလ်တွေနဲ့အဆက်အသွယ်ပြုရတယ်ရခဝရီကတော့ဒီမျိုးကိုလုံးကြအောင်ဆောက်ရှောက်ဖို့တာဝန်ယူထားတာအခုလို့သိရတာစိတ်မကောင်းပါဘူးဘဝတစ်ခုမှဝိဇ္ဇာဆင်ရအောင်စူးစမ်းခဲ့ပြီးတော့မှအဆောင်ရှောက်တာဝန်နဲ့နေရတာတော့စိတ်မကောင်းစရာပဲကျမတို့ကဝတ်ကြွေးတစ်ခုကိုပေးဆက်နေရတာပါတကယ်လို့ဝတ်ကြွေးကြည့်ရင်တော့ဒီဘဝလွတ်ပြီးနောက်တစ်ဆင့်ကိုသွားကြမှာဒါပေမဲ့ဒီဘဝမှာဘယ်လောက်များကြာနေအောင်လဲဆိုတာမသိရသေးဘူးတနည်းရခဝရီကကျွန်တော်ပုံနကဆိုင်နေကိုခေါ်သွားပါတယ်သူကပညာဝရီရဲ့အကြောင်းအရာတွေလည်းပြောပြတယ်ကျမရခဝရီရဲ့အကြောင်းကိုသိပါတယ်။သူကလှုပ်ချင်တာကိုတစိုးထုတ်လုပ်လို့ရှိရလေ။သူကအကြောင်းပုံနကဆိုင်နေအောင်မအောင်ခေါ်သွားကြလဲဆိုတာလည်းကျမသိတယ်။တကယ်တော့ရခဝရီကသူ့လိုချင်တာမရရအောင်လှုပ်ယူတတ်တဲ့လူမျိုး။ဒ
ဒီတော့ကျွန်တော်ကဘယ်လိုလုပ်ရမလဲတကယ်ဆိုရင်ကျမမအောင်လက်ထပ်ပြီးတော့အတူတူနေခြင်းပေမဲ့နေခွင့်မရသေးပါဘူးမောင်ရေဒါပေမဲ့ကျမရဲ့မေတ္တာတရားတော့မလျော့ပါဘူးမောင်လည်းကျမအပေါ်မှာဒီလိုသဘောထားနိုင်တယ်မဟုတ်လားတကယ်တမ်းပြောရမယ်ဆိုရင်ကျွန်တော်ပညာဝရီရဲ့အပေါ်မှာမေတ္တာလည်းရှိပါတယ်စိတ်ဝင်စားမှုလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ချင်းကဘလို့မှနှိစလို့မရနိုင်မှာမဟုတ်လားမောင်ကျမအပေါ်မှာတကယ်ပဲမေတ္တာထားနိုင်သလားမင်းဟာဘလို့ဘဝမျိုးမှာပဲရှိနေပါစေကိုမင်းကိုချစ်နိုင်နေမောင်ကျမကိုတကယ်ပဲချစ်နိုင်ရလားရေတကယ်ချစ်တာပေါ့ဝရီရဲ့ကိုရဲ့အိမ်မက်ထဲမှာမင်းကိုစားတွေ့ကြရကဆွဲလန်းနှစ်သက်နေမိတာလေရခဝရီစီကဝရီရဲ့တဘောတီးရမှာစိတ်ထရခံစားမှုတွေပေါ်လာခဲ့တာဒါလို့ဆိုရင်မောင်ကျမနဲ့အတူတူအမြဲတမ်းနေနိုင်မှာလားကိုချစ်တဲ့သူနဲ့နေရမယ်ဆိုရင်ဘယ်နေရာမှာပဲဖြစ်ဖြစ်နေနိုင်ပါလေဒါပေမဲ့ရခဝရီရဲ့ရန်ကရှိသေးရဲ့မဟုတ်လားကျမပိုင်ဆိုင်ခွင့်ရှိတဲ့လူတယောက်ကိုသူ့အနေနဲ့ဘယ်လိုမှတော့လုပ်ပိုင်ခွင့်မရှိပါဘူးကျမတို့လောကမှာစီရီအစင်တွေဆိုတာရှိတယ်။ဒါဖြင့်ဆရာကြီးတို့ပြန်ရင်ကိုကဘယ်လိုပြောရမလဲ။မောင်သာဒီမယ်နေခဲ့မယ်ဆိုရင်ဆရာကြီးတို့နှစ်ယောက်နေရက်ကိုချောချောမမောနဲ့အမြန်ဆုံးပြန်အောင်ဖို့အတွက်ကိုကျမစီစဉ်ပေးလိုက်ပါမယ်မောင်ရဲ့။အဲလိုပြောဆိုကလေသာဆောင်မှာပင်အတူထိုင်ရင်ရှေ့အစီအစဉ်တွေကိုတိုင်မယ်ဆွေးနွေးကြတယ်။နောက်တစ်မိနစ်လင်းတဲ့အချိန်ကြာမှနေမောင်က၎င်းရဲ့အဆောင်ကိုပြန်လာတယ်။အဆောင်ဝါကိုသူပြန်ရောက်လာတဲ့အချိန်မှာဆရာကြီးသူရဲစားနဲ့ဥပန်ကောင်းတို့ကပြန်မြောက်လာကြသေးပြီ။အဆောင်မောင်ရောက်ပြီးအတွင်းကိုဝင်ရဟန်ပြလိုက်တာနဲ့တစ်ချိန်လုံးငြိမ်သက်နေတဲ့ကြောက်ဘလူးနှကောင်ကလှုပ်ရှားလာပြီးနီမောင်ကိုဖမ်းချုပ်ကအပြင်ဘက်ကိုခေါ်ဆောင်သွားလိုတော့တယ်။အချိန်ဘလောက်ကြာအောင်တတိမိမျောနေတယ်လည်းမသိဘူး။တတိပြင်ရလာလို့ကျင်းလိုက်တော့အမောင်ကန်တစ်ခုအတွင်းမှာရောက်နေတာကိုတတိပြုမိတယ်။ခေါင်းထဲမှာအနေငယ်မူးဝေနေသည်မှာပါတခြားဘာမှဖြစ်တဲ့အတွက်မျက်စိမိထားပြီးဖြစ်သည်မအကြောင်းတွေကိုပြန်လည်စမ်းစာကြည့်လိုက်တယ်။မန်နန်ရှယ်မှာအဆောင်မမိမိဆောင်ကိုပြန်လာရအဝင်ပေါက်ဝါမှာပဲကြောက်ဘလူးရရဲ့ဖမ်းဆီးခြင်းကိုခံရပြီးတော့တတိမိသွားကျင်တာဖြစ်ပေတယ်။ငါဘယ်နေအောင်ရောက်နေတာပါလဲ။ဒီနေရာငါတစ်ခေါက်ရောက်ခဲ့ဘူးလေ။ပုံနကဆိုင်ရဲ့အခန်းတစ်ခန်းပဲ။ဘာကြောင့်ဒီနေရာကိုခေါ်လာတာပါလဲ။အဲလိုတွေးတောရင်းနဲ့တခါကရခဝရီပြောခဲ့တဲ့စကားတွေကိုပြန်လဲကြားရောင်လာလေတော့တယ်။ဒီနေရာကပုံနကဆိုင်ရဲ့အဆက်ပဲ။ပုံနကဘလူးမင်းကတေရစ်ဆန္ဒမင်းသမီးလေးကိုချစ်မြတ်လို့လုံးလုံးတစ်ထိန်လုံးခေါ်ထားတဲ့နေရာပေါ့။ဒီနေရာရောက်ပြီးတဲ့သူတိုင်းဟာပြန်ထွက်ခွင့်မရနိုင်ဘူး။အမရောကရှင့်ကိုနှစ်သက်သဘောကြလို့ဒီနေရာရအောင်ခေါ်ယူလိုက်တာ။ဒါပေမဲ့သူကပညာရှင်တခင်မဘဝနဲ့မှန်တန်းဆောင်စီမံအုပ်ချုပ်နေရတာဆိုတော့လက်ထပ်ခွင့်မရနိုင်ဘူးလေ။တကယ်လို့သူ့ရဲ့သဘောထားဖွင့်ပြောလိုက်ရင်လေရှင့်အနေနဲ့လက်မခံမှုအရေးကြီးတယ်။အဲလိုဆိုတဲ့ရခဝရီပြောခဲ့တဲ့ဇကာရီယာနားထဲမှာပြန်လဲကြားရောက်နေမိတာ။ရခဝရီကငါ့ကိုဖမ်းပြီးဒီနေရာမှာခေါ်ထားရောက်သလား။အဲလိုတွေးတောပြီးတော့နေရာမှာထကအခန်းထဲကိုလိုက်လံကြည့်တဲ့အခါအမမေတစ်ချိန်ကသူရောက်ခဲ့တဲ့ပုံနကဆိုင်ရဲ့အခန်းတစ်ခန်းပဲဖြစ်တဲ့ခါအဲ့လိုတည်သွားတဲ့ခါမှာတော့အနေငယ်တုံလောက်သွားလိတော့တယ်။နေမောင်ကလက်မနိုင်ကိုခြေလိုက်ရာ12နာရီချိန်ကိုရောက်နေပြီ။တကယ်လို့ငါပြောင်းနေမှန်းသိရင်တော့ဆရာကြီးတို့ကဒီတိုင်းနေကြမှာမဟုတ်ဘူး။ဘယ်နည်းနဲ့မဆိုမှန်တဲ့ရှင်မစီကိုအကြောင်းကြားမှာပဲ။သူသိရင်တော့တမျိုးတစ်ပုံစီစဉ်ပေးနေတော့ပါရဲ့။အဲ့လိုတွေးပြီးတလွန်ပေါက်ကိုပြန်လဲနေလိုက်ရာအတန်ကြာတော့ပြန်လဲအေးပြောသွားလိတယ်။နောက်တစ်ချိန်ပြန်နိုးလာတဲ့အခါနှာခေါင်းထဲမှာတင်ပြန်တဲ့ရန်တံတစ်မျိုးရပြီးညလုံးဖွင့်ကြည့်လိုက်ရာမိမိအနေမှာလူတစ်ယောက်ရက်နေတာကိုတွေ့ရတဲ့အတွက်နေရာမှထားလိုက်တယ်။အခန်းထဲမှာဖျောင်းနိုင်ကြီးတွေထုံထားတဲ့အတွက်အလေးရောက်နေရာကောင်းစွာရနေတာ။ကြပြာကြရာထားပေးကြည့်လိုက်တော့အဖြူရောင်ဝတ်စုံနဲ့ပညာဝတီကိုတွေ့ရတယ်။ဟင်?မင်းပညာဝတီမဟုတ်လား?ဟုတ်ပါရဲ့မောင်ရဲ့ကျမပညာဝတီအစ်စ်ပါပဲ။ဒါဖြင့်ကို့ကိုဘာကြောင့်ဒီနေရာခေါ်ထားရတာလဲ?မောင်ရခဝရီကဖမ်းပြီးတော့ပုံနကဆိုင်ထဲမှာထည့်ထားတာ။ဆရာကြီးတို့ကအကျိုးအကြောင်းလာပြောပြတော့မှကျွန်မသိရတာ။ဒါကြောင့်ဒီနေရာလိုက်လာပြီးသူ့ကိုဆုံးမရတာပေါ့။အခုတော့ရခဝရီလည်းအထက်ပုဂ္ဂိုလ်တွေရဲ့ဒဏ်ခတ်တာကိုခံနေရပြီလေ။ဒါကတော့သူ့ကျမသူဖမ်းနေတာပဲပေါ့။ဒါတက်မောင်ကသူ့ကိုတကယ်မချစ်ဘူးလား။သူ့ပုံမှာဘယ်လိုမှသဘောမထားပါဘူး။ကိုချစ်တာပညာဝရီတယောက်ပဲရှိသေးတယ်။ကဲဒါလို့ဖြစ်နေကိုတို့ပြန်ကြရအောင်လေ။ဆရာကြီးတို့တိတ်ပြီးတော့စိတ်ပူနေလိမ့်မယ်။စေဘဘူပါနဲ့မောင်ရဲ့သူတို့ကျမတေးသေးချာချာမှားထားခဲ့ပြီးပြီအခုချိန်လောက်ဆိုရင်သူတို့လည်းညမြင်နေပြကိုရီရောက်ရောက်နေကြရောပေါ့ဒါဖြစ်မလို့လောက်ကြမလဲဒီတညတော့ဒီထဲမှာပဲနေရလိမ့်မယ်နောက်တနည်းမနဲ့လဲတော့မှအပြင်ပြန်ထွက်ကြရမှာစေဘဘူပါနဲ့မောင်ရဲ့ဒီခန်းထဲမှာမောင်တယောက်တည်းနေရမှာမဟုတ်ပါဘူးကျမလည်းရှင်းနေမှာပါအဲလိုပြောပြီးတော့နေမောင်ရင်ခွင်ထဲကိုတုံးဝင်လာရပညာဝရီရဲ့ကိုလေးကိုထွေးဖက်ထားလိုက်တယ်အဲဒီညညကတော့နေမောင်တသက်မှာမမေ့နိုင်စရာအချင်ညာဖြစ်ခဲ့တယ်အချစ်ရဲ့အနေနဲ့အဆုံးစုံဆုံးထိရအောင်လို့စိတ်တူကိုယ်တူချစ်ခွင့်ရတဲ့အချက်တွေဟာနှလုံးသားတစ်ခုလုံးလှောက်ရှားခဲ့ုံသာမကပဲနဲ့အသေးမှတစိမ့်စိမ့်ကြည်နုမှုဖြစ်ခဲ့ရလေတော့တယ်။ချုံမြိန်တဲ့အချစ်ရဲ့ခံစားမှုတွေကအရာအလုံးကိုမေ့ပြောက်ခဲ့တယ်။
နောက်တနေ့မနက်လင်းပြီးတော့အိမ်ဟာမှလန်နိုးလာတဲ့အခါအခန်းထဲမှာသူတယောက်တည်းရှိနေပြီးပြညာဝတီရောမတွေ့ရတော့ဘူး။အရာနဲ့အခန်းထဲမှာပဲတယောက်တည်းနေရပြန်နေ။ညာချင်ရောက်တဲ့အခါပြညာဝတီရောက်လာပြီးသူနဲ့အတူရှိနေပြန်နေ။ကျမမနက်လင်းတာနဲ့မှန်တမ်းဆောင်ပြန်ပြီးတော့စီမံအုပ်ချုပ်မှုတွေလုပ်နေရလို့ညာကျမမောင်စီကိုရောက်လာတာ။နောက်ပြီးတော့ရက်ခပရီတို့ရန်လည်းမအေးသေးလို့မောင်ဒီကူထဲမှာပဲထားရတာခွင့်လောက်ပါတော့။အဲလိုတောင်းပန်ပြောဆိုတဲ့နောက်တနေ့မနက်မလင်းခဲ့မှပဲပြန်သွားတယ်။မနက်ပိုင်းချိန်မှာမှန်တမ်းဆောင်အတွင်းကိုရက်ခပရိဝင်လာတယ်။သူမကိုမြင်တဲ့အခါပညာပရိကဒေါသမျက်နှာနဲ့လှမ်းကြည့်လိုက်တယ်။နင်ကိုစီလာတဲ့ဧည့်သည်ကိုပုံနှကဆိုင်ထဲမှာဖမ်းထားတယ်မဟုတ်လားရက်ခပရိ။ဟုတ်ပါတယ်အမတော်။ကျမတို့တော်တော်လုံးပုံနှကဆိုင်အတွင်းမှာပဲခေါ်ထားတော့မှာပါ။နင်ဘယ်လိုလုပ်လိုက်တာလဲ။သူကငါရဲ့ချစ်သူဆိုတာနင်မသိဘူးလား။အမတော်ကသူ့ကိုချစ်ရုံပဲချစ်နိုင်တာလက်ထပ်လုံးမရတာ။ဒါကြောင့်ကျမကသူ့ကိုခေါ်ထားလိုက်တာလေ။အခုဆိုရင်ကျမတို့နှစ်ယောက်ကချစ်သူဆန္ဒမကတော့ဘူးဇနီးမောင်နှံဘွားတော်ရောက်နေကြပြီကျမကိုခွင့်လွှတ်ပေးပါတော့အမတော်နင်းလိုက်နာနင်းသူ့ကိုလှည့်ပြပြီးတော့သူ့ချစ်ကိုယူခဲ့တာမဟုတ်လားနင်းမတရားဘူးအချစ်ကိုရယူပိုင်ဆိုင်နိုင်ဖို့ကိုလိုချင်တဲ့အချစ်ကိုပိုင်ဆိုင်ခွင့်ရအောင်စူးစမ်းနေနေမှာမတရားဆိုတာမရှိပါဘူးအမတော်ရဲ့အေးနင်းအဲ့လိုလုပ်တာငါလုံးဝခွင့်မလွှတ်နိုင်ဘူးဘိုးတော်ဖေအောင်အတိပေးပြီးတော့ဒဏ်ခတ်ခိုင်းရမယ်ဒါလို့ဆိုရင်တော့ကျမတယောက်တည်းဒဏ်ထိမှာမဟုတ်ဘူးနော်အမတော်ကပညာရှင်မတာဝန်ယူပြီးအခုလုံလောက်တာကိုသာသိရင်ပို့ပြီးတော့တန်းထိမှာမဟုတ်လားကျမကတော့သူ့ကိုဘယ်နည်းနဲ့မှပြန်လုပ်ပေးမှာမဟုတ်နိုင်ဘူးအဲလိုပြောဆိုပြီးတော့ရက်ခပရိယပြန်ထွက်သွားလေတော့တယ်အတန်ကြာတဲ့အခါဆောင်းတွေကဆရာကြီးသူရဲစားနဲ့ဥပန်ကောင်းတို့ကိုပညာပရိထံကိုခေါ်လာတယ်တခင်မကျွန်ုပ်ရဲ့မိတ်ဆွေဘယ်နေရာမှာရှိတယ်ဆိုတာသိရပြီလားသိရပါပြီဆရာကြီးသူဘယ်နေရာမှာရှိတယ်ဆိုတာသိရပါပြီသူဘေးအန္တရာယ်ကင်းစွာနဲ့ရှိနေပါတယ်ဘာကြောင့်များအခုလိုဖြစ်ရတာပါလဲ။အန်နီယာတခုနဲ့ကြုံတွေ့နေရလို့ပါ။ဆရာကြီးတို့သူ့ကိုကယ်တင်ရပါလိမ့်မယ်။ဘယ်လိုကယ်ရမှာလဲတကယ်မ။သူ့ကိုပုံနှကဆိုင်ရင်ထဲမှာချုပ်နှောင်ထားပါရယ်။ပုံနှကဆိုင်ရင်ဘယ်နေရာမှာရှိတယ်ဆိုတာရေဘယ်လိုကယ်ရမလဲဆိုတာရေပါကျွန်မပြောပြလိုက်ပါမယ်။တကယ်မရဲ့စွာအားနဲ့ကယ်တင်ပြလို့မရနိုင်ဘူးလား။ကျွန်မစွာအားနဲ့ကယ်တင်ရင်အားလုံးသိပြီးတော့ဒုက္ခရောက်ကုန်ကြမှာစိုးလို့ပါ။ဆရာကြီးတို့သူ့ကိုကယ်ပြီးရင်ဒီမျိုးကအမြန်ဆုံးပြတ်ထွက်သွားကြပြီတော့ဒီမှာဆက်နေရင်တော့အန်ရီတွေကြောက်ရောက်နိုင်နေ။ကောင်းပါပြီ။မောင်နီမောင်ဘယ်နေရာမှာရှိတယ်ဆိုရယ်ဘလို့ကယ်တင်ရမလဲဆိုတာကိုသာပြောပါ။ဆရာကြီးရဲ့မိတ်ဆွေကိုပုံနှကဆိုင်မှာဖမ်းထားပါရယ်။ပုံနှကဆိုင်ဆိုတာဘယ်နေရာလဲ။ဒီမျိုးဆုံမှာရှိတဲ့ကြောက်လိုင်ကူအတွင်းမှာရှိပါရယ်။အတွင်းမှာကြောက်ဘလူးတွေစောင့်နေပါရယ်။သူတို့ကိုနှိမ်နေမှုဂမုံနေဂမုံဖြူဂမုံနဲ့အုံမျိုးနဲ့စီရင်ထားတဲ့ဈေးတော်ယူပေးလိုက်ပါမယ်။နောက်ဆရာကြီးတို့ဘလို့အန်ရီမအနာမကတ်နိုင်အောင်လို့မနှောက်ရှက်နိုင်အောင်လို့ဘုရားဓာတ်တော်တွေပါပေးထည့်လိုက်ပါမယ်။ဒေဓာတ်တော်တွေကိုယူသွားပြီးနေရက်ကိုပြောင်းရောက်တဲ့အခါမှာဌာပနာထည့်ပြီးတော့ဈေးတော်တည်ပြီးတော့ကိုယ်ခွေကြပါ။ပုံနှကဆိုင်ရင်ကိုချုပ်ထုတ်အနေနဲ့အလွယ်တကူဝင်လို့ရနိုင်မှာမလား။အနောက်ရှက်တွေရှိပေမဲ့ဆရာကြီးတို့ဝင်နိုင်ပါလိမ့်မယ်။အတွေ့အုံရောက်တဲ့အခါပိတ်ထားတဲ့ကြာရကားကြီးကိုတွေ့ရပါလိမ့်မယ်။အဲ့ဒီကြာရကားချက်ကိုကျမရဲ့လက်ဝတ်ရည်နှာအသုံးပြုပြီးတော့ဖွင့်ရင်အလွယ်တကူပွင့်ပါလိမ့်မယ်။အတွေ့မှာရှိတဲ့ဆရာကြီးရဲ့မိတ်ဆွေကိုကယ်ပြီးတဲ့အခါဒီမျိုးပြောက်တွေကနေအမြန်ဆုံးအပြင်ကိုပြန်ထွက်နိုင်အောင်သာစူးစမ်းကြပါတော့။တကယ်လို့ဆရာကြီးတို့နေရက်ကိုပြန်ရောက်ရင်ဒါကျမပြောတဲ့အတိုင်းဗုဒ္ဓတတော်တွေကိုထပ်နာပြီးဇေဒီတဆူတဲဖို့နဲ့ကျမရဲ့လက်ဝတ်ရည်နှာကိုဆရာကြီးနဲ့အတူပါလာတဲ့ဧည့်သည်လက်ထဲကိုဒါထည့်ပေးပြအောင်ထည့်ပေးလိုက်ပါတော့ကျွန်ုပ်တို့ပဲချိန်သွားရမလဲတခင်မမနှက်ပြတ်မနှက်လင်းတာနဲ့ညမြင့်နေပြောက်ခူပန်းဝါကထွက်လာတာနဲ့တခါရဲတာသွားကြပြီးတော့အန်ဒီအိနဲ့တွေ့ရင်လေတတိနဲ့တာရင်ဆိုင်ပြီးဒီနေရာကလွတ်မြောက်အောင်သွားကြပြီးတော့တင်တို့ကိုကျမလာနှုတ်ဆက်တိုက်ပါရယ်အဲလိုပြောဆိုမှကြတယ်ဆရာကျေးသူရိစားနဲ့ဥပကောင်တို့လည်းမှန်တမ်းရှင်မှာပေးလိုက်တဲ့ပစ္စည်းတွေကိုလျှို့ဝှက်စွာယူဆောင်ပြီးမိမိတို့တဲခွရနေရာကိုပြန်လာခဲ့ကြတယ်။အခန်းရောက်တဲ့အခါမိမိတို့ပစ္စည်းတွေကိုလျှို့ဝှက်စွာတင်ဆက်ပြီးညနေဆောင်ချိန်မှာညမြင့်နေပြောက်ဂူပန်းဝါတရားကိုသွားကြတယ်။ဂူပန်းဝါတစ်ခုရောက်တဲ့အခါအဆောင်တစ်ယောက်ရောက်လာပြီးအတွင်းကိုခေါ်သွားတဲ့အတွက်နှစ်ယောက်စလုံးလိုက်သွားတော့ဂူတွင်ပန်းကိုရောက်တဲ့အခါကြောက်တတကြီးတစ်လုံးကိုဖွင့်ပြီးတရေပြားနဲ့ပတ်ချုပ်ထားတဲ့ပစ္စည်းတစ်ခုကိုထုတ်ကပေးလိုက်တယ်။ဒီပစ္စည်းကိုတင်တော်အားပေးရမယ်လို့တခင်မအမကြားထားတဲ့အတွက်ပေးရခြင်းဖြစ်ပါတယ်လက်ခံပါလို့အဲလိုပြောတဲ့အတွက်ဆရာကြီးသူရိစာကအလံ့ယူလိုက်တယ်ပြီးတဲ့အခါမှာအဆောင်ကပြန်ထွက်သွားတယ်ဖွင့်ကြည့်လိုက်တဲ့အခါအတွင်းမှာဂရီပါစားနဲ့ပတ်ထားတဲ့ကျေးပြူပရပိုက်သုံးစုကိုတွေ့ရတယ်အဲဒီပရပိုက်သုံးစုကိုမြင်တဲ့အခါဥပန်ကောင်မျက်နှာမှာဝင်းလက်သွားတယ်ဟန်ကြတာပဲဆရာကြီးဒါကျေးပြူပရပိုက်သုံးစုပဲဒီပရပိုက်ထဲမှာအဂီယန်နဲ့ပတ်သက်တဲ့လိဝန်တွေအားလုံးပါတယ်ကျုပ်တို့အဂီယန်ရဲ့ကိစ္စပြီးလောက်ပြီ
ในยามตาแต่ยาเราคือบ้าเตะด้วยมาชีเรียปัญญาเดียวแต่ต้องยาปีเราเล่นหลาเจชูในจ่าปีเนาะมันอาไปอายุได้เชียวเดียกาอภิเงาเปลี่ยนทัศน์เลยอุบังกางะแล้วก็ยังรวยเทมาเทตาเรเจียวประบายต้องสู่เซมิชาเรด้วยและเนี่ยสันตาจ่าปีเรกาปกติได้ชีเราตุยารมาเสียอีตัวลีโรเรตรงนี้ยาวหากูบ้าเตะด้วยมาทักแค่จ่าปีเนาะเจ้าคนนี้ยาวมาเปลี่ยนจ่าเราไปแม่เนี่ยเชื่อมามาจ่าเรได้เยอะเปลี่ยนไปมาชีเรต่างองค์เชียวลาจ่าเร กูบอกว่าจะพาเธอมาหรอแต่เลี้ยทันทารีเจ้าลูกนกเอางาสาวนี่ดังกูบอกว่าวิญญาณเจเนก้าเจ้าลูกนกเอางาต้องเว้นเราชาลาบีกูบอกว่าในปีเดียดีที่กูเร็วตะเคียนมาไม่มีอะไรเนี่ยประตูมาเว้นเว้นไม่ใช่บ่าวเมนูตะเคียนมาประตูเลยอยากเข้าหรือบ้างงารัวเราไม่เพียงในวิญญาณมาเว้ยเพชรชาจ้าโลจะโน้ตัวอเมย์ได้สาวหนึ่งชาตุมีอาเพียบไปเลยแต่โน้ตสามเพียงเจ้านายงาเจ้าโล เสียใจตัวเรศกาแม่แน่เชื่อมาปีไรเจก็มองเสียงงูเท่าเยี่ยบเลยยาอาเชยจะเล่าเหตุผลปรากฏตอนลีโรเร่ลากูบังกาอาเทวันจ้าสูตัวเราสองเนี่ยนี่จะรักพ่อว่าเพียงไหนเนี่ยแม่แน่เชื่อมาปีไรเดแล้วเวียนนั่นเนี่ยพูดยามาเวจะเนี่ยเอาใจกันเอาแต่เจ้าลุงนกเอางูตัวเดียวไอ้ลูกพี่เจน่าเพียบไปเลยแล้วส่วนเนี่ยเจ้าเนี่ยงูที่ไรตาเนี่ยจะจุยจุยมีแต่จีเนี่ยจะรักกันเจ็บปวดหน่อย อาจจะไม่งูยาวใจค่ะนี่มั่งงูจุยารีเฮ้เสียอีรู้บ้าละมาตีลูกตาเปลี่ยนด้วยจาราเบ้มองนี่มองเย่ไก่ที่กูเรียกอันยังทรงทัชยาเอาอาจจะยังมาเวจังส่งเพียวเปียรมีไอ้ลูกเปียกาอาจจะงูทัชจาบีจารกาจีเกอมูลาตายเปลี่ยนไปเคจารีไอรีน่าจะกูเปลี่ยนไปกูทัชวิ่งเอาตัวจารีจะนี่ยังจะมาเย็บีเสียใจตัวเรศกาจังส่งเพียวเปียอะไรเจ๋อจะเพี้ยนจะต้องสิลานี่ละเปียรีมหัพบุปผ่อ เปียหัวมาเลยไม่อยู่พันธะไรยักเข้ารีทับยังคุบลุลจามเลยเจ้าดูตรงยังแม่แน่เชื่อมยุบยาวกันนี่อันยังส่งเพียรทัศน์จาวมาไล่เดมังนี่มาที่มาตูไปไล่เดแล้วเวียนนาไอ้ลูกเปียกาเสียใจแม่แน่เชื่อมาไปไล่เดแล้วเวียนนาเรโกนี่มังงูไปไล่เดนี่มังยังเสถียรมาล้วนสุดที่ยาเจนุเนจีกวนเวเนเจนุโกทับยังในเทคันซาลายังลีโรเรนอกจากคนนั้นไม่ยาเบเนทาวระคุยกว่าเจเนคุยกว่ายารมาบาลาสุเรติยา ไอ้แต่ในโลกของเราไม่ใช่สิเอาไว้มาเล่นยันยาเนี่ยแม่แน่สาวหนุ่ยชี้อาไปกูยอดจีเนี่ยมาเนี่ยเราเนี่ยยี่เวลาเลยมองนี่มาทีมยูบี้เอาเทมาจ้าจ้าเสน่ห์เจ้าดูด้วยอันนี้เรื่องอะไรไหมเนาะอันนี้ส่งตัวจ้าอย่างเอายูบี้เอาทัดเดลไม่ยาวเข็มเจ้าดูน่ากูอันนี้เรื่องอะไรไหมทำไมแม่แน่เชื่อมาไปเลยเด็กก็มองสิ่งเราในเป็นเช่นเปล่าทั้งมาเว่ไอ้ลูกพี่เอาไปรอเอรินยากันเนี่ยเคยเสียงยันยานี่ แต่เราตัวไม่แล้วเป็นเสียนี่เจ้าบลูจีเรียงนายกับมงซีโรเนเป็นเพชรยังลีโรเร่มาแล้วเมื่อกี้นี่ยามาเลยอยากเข้าเรียนปงยี่ตระงูเช็คเนี่ยเช็คเนี่ยยังไงดีเจ้าบลูเรียงเลยเตจีเมจีเนี่ยมาแล้วเมื่อกี้ที่ยังลาบยานี่แม่แน่เชื่อมาไปไล่เด็กกับมงซีอะไรก็มีเสียอีกับมงซีอะไรก็มีเป็นเรื่องเลยดีไม่สาวเลยเจ้าดูรอแอนยังพิวไหนมาอู้เราเชื่อเราเพชรด้านไหนใช่ไหมวะเสียอีพิวเรตได้ไหมเจ้าบลูเรียงแล้วเขาโน่นอยู่ลาโตเลยอนาคตการ
တော့ကြောက်ကိုထုတ်ပြီးလက်နဲ့အညောက်ကန်လိုက်တာနဲ့မလန်မကန်နေရာထိရောက်လာတဲ့ကြောက်လူတွေမှာကြောက်လန့်တကြားနောက်ကိုဆုတ်သွားတဲ့အတွက်မြေရိုးပေါင်း800ရောက်အောင်သွားကြတယ်။အဲရိကာရက်ခဘရီမှာ၎င်းရဲ့ပညာရည်နဲ့တားဆီးမြင်ရအောင်မယ်တည်လျာနောက်ကနေပြင်လိုက်တယ်။မောင်ရဲ့မတော်ပါနဲ့ကျမမထိုက်ခဲ့ပါနဲ့မောင်ရဲ့မောင်မရှိကျမတရားဝါလိမ့်မယ်မောင်။မောင်ဒီမောင်သူ့ကိုလှည့်ကြည့်မနေနဲ
ကျမမောင်ပေါ်မှာတကယ်မေတ္တာရှိတာပါ။မောင်ကျမကိုထားခဲ့ကျမတေးရပါလိမ့်မယ်မောင်ရဲ့။နေမောင်ကတစ်ချက်ကလေးမှလည်းမကြည့်တော့ဘဲနဲ့ခတ်တုတ်တုတ်လာကြရာနောက်ဆုံးမြေရိုးတကားဘဝကိုရောက်လာကြလေတော့တယ်။တရုတ်တရွေမြေရိုးစီးအပြန်ဘက်ကိုရောက်တဲ့အခါမြင်ကွင်းထဲမှာတဖြည်းဖြည်းနဲ့မှောင်ဝါပြီးနောက်ဆုံးပြောက်ကွဲသွားလေတော့တယ်။တရုတ်နောက်ဖက်မှာလိုက်လာတဲ့ရက်ခပ်ရီနဲ့ကြောက်ဘူးတွေရာလေပတ်ဝန်းကျင်မှာမြင်ရတဲ့အဆောက်အအုံရာ၎င်းခန္ဓာရည်မြေရိုးတကားပေါင်းနဲ့စီကားလာတဲ့မှန်တန်းရှင်မျိုးကြီးမှာတဖြည်းဖြည်းနဲ့အမေးမေးပြောက်ကွဲသွားလေတော့တယ်။အရိခာနေမောင်တို့တွေမှာလေမူလလာခဲ့စဉ်ကတွေ့ခဲ့ရတဲ့စိမ်းလန်းစုပ်ပြေးတဲ့တောထဲအတွင်းကိုပြန်လျောက်သွားကြလေတော့တယ်။မှန်တန်းရှင်မျိုးယောက်ကြီးမှာအခုတော့ဖြင့်အိမ်မက်မပါရှိခဲ့ပြီးအခုတော့အိမ်မက်မလန်နိုးလာတကယ်တို့ရှင်နေတာ။ဒုစိကာမူနေမောင်ရဲ့အသံနှလုံးကတော့ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုအိမ်မက်မဟုတ်မှန်းသိနေရလေ။အနီရောင်မှန်တန်းဆောင်ရဲ့ခန်းမအတွင်းမှာရှိတဲ့တလုံးပေါ်မှာရခဝရီရှင်နေတာ။နဗေနာမှာတော့ပညာပရိနဲ့မာယာရီတို့နှစ်ယောက်ရှိနေတာ။၎င်းတို့နှစ်ယောက်စလုံးမှာ
ရခိုင်ရီရဲ့ဖြစ်ကိုကြည့်ပြီးမျက်ရည်မစိအောင်ရှင်းနေတယ်။ညီမလေးရဲ့ဘားကြောင့်များဒီအချိန်နှွေးအောင်လှုပ်လိုက်ရတာလေကွ။အဲ့ဒီစကားကြောင့်ရခိုင်ရီကမျက်စိကိုအသာဖွင့်ကြည့်တယ်။ကျမဘဝမှာအသက်ရှင်နေလို့လေဘာများအသေးပဲရှိတော့မှလေ။ဒါကြောင့်ဒီဘဝနဲ့ဆုံးခါဖို့ဆုံးဖြတ်လိုက်တာပဲ။တကယ်တော့အမတော်မတရားဘူး။ကျမတို့ချက်ချင်းကိုခွဲရက်တယ်။အမတော်ကိုခွင့်လွှတ်ပါကွယ်ဒီလိုမှမလုပ်ရင်သူ့ကိုတတန်လုံးလှည့်စားပြီးနှိမ့်ဆက်တယ်လို့ဖြစ်နေမှာပေါ့စိတ်ကိုယ်သာဖြေလိုက်ပါတော့သူလည်းအမတော်ကိုကြိုင်မေးသွားမှာပါဒါပေမဲ့သူ့စီမှာအမတော်ရဲ့လက်ဝဲယန္နာပါသွားတယ်မဟုတ်လားအမတော်ကတော့သူ့စီကိုအချိန်မရွေးသွားလာဝင်ထွက်နိုင်အောင်လို့လက်ဝဲယန္နာတမင်ပေးလိုက်တာမဟုတ်လားမဟုတ်ပါဘူးကွယ်အမတော်ကအထင်မလွဲပါနဲ့ညီမလေးအပြစ်မကြီးစေချင်လို့သူတို့ကိုဒီနေရာကနေအမြန်ဆုံးလုံးမြောက်အကူအညီပေးလိုက်တာအမတော်ကကျမရဲ့မျက်တောင်အထင်သေးကြတာကိုကျမတို့ဘဝမှာစစ်မှန်တဲ့မေတ္တာနဲ့ချစ်ခဲ့တာပါ။ဒါကြောင့်ဒီဘဝမှာပေါင်းဝင်မရရင်နောက်ဘဝအသက်မှာသူနဲ့တွေ့ရအောင်လို့ကျမသွားတော့မယ်။အမတော်တို့ကျမနှုတ်ဆက်ခဲ့ပါရယ်။အဲလိုပြောဆိုပြီးတော့တဖြည်းဖြည်းနဲ့မျက်လုံးမိတ်သွားလေတော့တယ်။ပညာဝရီနဲ့မာယာဝရီတို့နှစ်ယောက်မှလည်းအသက်ဝိညာဉ်ချုပ်ငြိမ်သွားတဲ့ညမတော်ရခိုင်ရီရဲ့အလန်းကိုကြည့်ပြီးမျက်ရည်တွေကျလာရုံမှလွဲပြီးတော့တခြားဘာမှမတန်နိုင်တော့ပြီ။အရင်နောက်ရခိုင်ရီရဲ့အလန်းကိုသူပိုင်ဆိုင်ခဲ့တဲ့ပုံနကဆိုင်ရဲ့အတွဲမှာရှိတဲ့တလုံးပေါ်မှာပဲထားထားခဲ့လိုက်လေတော့တယ်။လာနေငယ်ကြတဲ့အခါအဲ့ဒီအလောင်းမှာကြောက်ကူအတွဲမှာရှိတဲ့တလုံးပေါ်ကနေပျောက်ချင်မလားပျောက်သွားလေတော့တယ်။သူပဲနေရောက်ရောက်သွားပြီလေမာယာဝတီ။ကျမအမြင်ပြောရမယ်ဆိုရင်တော့ညီမတော်ရခိုင်ရီဟာမူလရုပ်ခန္ဓာနဲ့ပဲဘဝပြောင်းပြီးတနေရောက်ရောက်သွားပြီထင်ပါရဲ့။ဒါဖြင့်သူပဲနေရောက်သွားမယ်လို့ထင်တယ်လေ။သူချစ်တဲ့သူနောက်ကိုလိုက်သွားပြီလို့ပဲမှတ်ယူရမှာပေါ့။ပညာဝရီရအတပြင်းတစ်ချက်ချလိုက်တယ်။အချက်ကြီးလုံးတဲ့အတွက်လောကီဝိဇ္ဇာဘဝမှာပြောင်းပြီးတာမန်ဘဝနဲ့ချက်တုံနာကိုလိုက်သွားတဲ့ညီမတော်ကိုအစဉ်ပြေ၍လူရဆန္ဒပြေပါစေလို့သာဆုတောင်းပေးလိုက်မိတော်တယ်။နေမမလေးမိမိတို့နေရာကိုပြင်ရောက်ကြပြီးရဲ့နောက်ပိုင်းအိမ်မက်ထဲမှာရခိုင်ဝရီကိုအမြဲတွေ့ရတယ်။သူမရဲ့အတောင်းလဲနားထဲမှာကြားရောက်မိတယ်။မဟုတ်ပါဘူး။နေနေငါနေရာဘဝချသွားပြီပဲလေ။ဘလို့မှတွေ့ဆုံနိုင်စရာအကြောင်းမှမရှိတော့တာ။မဟုတ်တာငါရဲ့စိတ်ကဆွဲလန်းနေလို့သာဖြစ်တာပါအဲလိုတွေးတော့မိတယ်သို့တော်လည်းနောက်ပိုင်းရက်တွေမှာလေနေဆက်ရက်ဆက်ဆိုသလိုသူမကိုတွေ့ရတဲ့အခါမိမိကိုယ်တိုင်မှမယုံနိုင်အောင်လို့ဖြစ်နေမိတော့တယ်သူရဲ့စိတ်ထဲမှာမှန်တမ်းရှင်မျိုးပြောက်အတွင်းမှာထွက်ခဲကြစဉ်လဲကျသွားတဲ့ရခိုင်ရီရဲ့ပုံရိပ်ကိုသာပြန်လဲပြီးတော့မြင်အောင်နေတာအိမ်မက်ထဲမှာတွေ့ရလေရခိုင်ရီကမျက်ရည်လဲရှဲနဲ့အပြစ်တင်တဲ့လေသာမျိုးနဲ့ပြောလိုက်တယ်မဟာကျမပေါ်မှာတိတ်ပြီးတော့ရက်ဆက်တာပဲကျမအသက်နဲ့လဲပြီးဘဝနဲ့ရင်ပြီးတော့မောင်ပေါ်မှာချစ်ခဲ့တာပါတကယ်လို့ကျမကိုမချစ်တိုင်နေတော့မှကျမရဲ့မေတ္တာကိုလေးစားသင့်ပါတယ်အခုလိုရရဆက်ဆက်ခွဲထားခဲ့တာတော့ဘယ်တရားမှမလဲဒါပေမဲ့ဒီနေ့တော့ကျမမောင်စီကိုရအောင်လာလိုက်ခါပါမယ်အဲလိုဆိုတော့စကားရီကိုသာအမြဲပြောလို့ရှိတယ်အဲ့ဒီအကြောင်းကိုဆရာကြီးတူရဲစားနဲ့တွေ့ရပြောတဲ့အခါဆရာကြီးကဒါဟာအစွဲလန်းတိတ်ကျင်းလို့တဲ့သူတွေအတွက်တလို့ပဲဖြစ်တတ်ပါတယ်လူတွေမှမဟုတ်ဘူးဝိဇ္ဇာတွေပရလောကသားတွေမှလည်းအဲ့လိုဆွဲလန်းမှုမျိုးတွေရှိတတ်တယ်။တချို့ဆိုရင်ဆွဲလန်းစိတ်ကြောင့်တဘဝမဟုတ်ဘူး၊နှစ်ဘဝ၊သုံးဘဝထိတာတော့မှလိုက်ပြီးတော့ပေါင်းသိမ်းခဲ့ကြတာတွေ၊တာကတွေရှိတယ်။တချို့သူတို့ထက်အစင်းလေးနဲ့တိုက်ဆောင်နေတော့မှလူသားတွေနဲ့ပေါင်းဖက်ပြီးတော့သားတွေ၊သမီးတွေရတဲ့အထိနှစ်ပေါင်းများစွာနေနိုင်ကြတာပဲလေ။သူတို့ကတိုက်ဆောင်နေတဲ့အစင်းကြီးနဲ့လောကီဝိဇ္ဇာတွေပဲ။လောကီဝိဇ္ဇာဖြစ်နိုင်တဲ့အထက်မှာလူမမဟုတ်ဘူး၊ငကားကလုံး၊ဂုံဝဲရက်ခတွေလည်းပါတယ်။သူတို့ညီမသုံးပေါ်မှာရက်ခဝတွေဆိုတဲ့မင်္ဂလာတော့ရင်းချမ်းမှုမရှိသေးပဲ။ဘုရုစံစိမ့်နဲ့ထင်ရလုံးမဲ့လူမျိုးကွဲစိတ်မထင်လို့ဘဝပြောင်းမိလိုက်လိုက်ရင်တော့ခက်ဖေးအဲ့လိုဘဝပြောင်းလို့ရသလားဆရာကြီးဝိဇ္ဇာလောကမှာအစင်းနေတဲ့နေရာကအစင်းမြင့်တဲ့နေရာကိုကူးဖို့သာခက်တာအစင်းမြင့်တဲ့နေရာကအစင်းနေတဲ့နေရာကိုပြောင်းတာတော့လွဲပါတယ်တိတ်တိတ်ရှိတဲ့လောကီဝိဇ္ဇာဘဝကတဏ္ဍာလူသားဘဝကိုပြောင်းတာမရဘဲနဲ့ရှိပါမလားယဟဝတ္တာခက်သလားလူထွက်တာလဲသလိုမျိုးပေါ့တကယ်လို့သူရောက်လာရင်ဘယ်လိုလုပ်ရပါမလဲမင်းလေခေပညာတဲ့လူရတယောက်ပဲကိုနဲ့ရင်းနှီးခဲ့ပြီသားမိန်းကလေးတယောက်ကမိုင်ပေါင်းထောင်ချီဝေးရနေရအောင်လိုက်လာခဲ့တော့ညင်းတဲ့မညင်းတဲ့ဘလို့ဆုံးဖြတ်ရမလဲဆိုတာမိဘသားမိမဲဆုံးဖြတ်ဖို့ဒလဝေးလံပြီးတော့ခက်ခဲကြမ်းတမ်းတဲ့ခီယူသူတကယ်ရောရောက်လာနိုင်မှာမလားဆရာကြီးမင်းတို့ခေစကားနဲ့ပြောရရင်မြစ်တာစိမ့်ဦးဆောင်နေတဲ့လူတယောက်ဟာကဘာပြန်ပတ်သွားရမယ်ဆိုရင်တော့ဝင်လေးမှာမဟုတ်ဘူးလေတကယ်လို့သာသူအသက်ရှင်နေသေးတယ်ဆိုရင်တနေ့ကျရင်တော့မောင်ရစီကိုစိုက်စိုက်မြင်မြန်ရောက်ချင်ရောက်လာလိမ့်မယ်ပေါ့ကျောင်းလဲမှန်းတန်းရှင်မှာပြေးလိုက်တဲ့ဓာတ်တော်ရီကိုထားပနာပြီးဇေဒီတဲဖို့စီစီအောင်မယ်။မောင်နီမောင်ကြီးဖျားတဲ့ကနေရင်တော့မောင်ရင်တို့နဲ့ဝမ်းကူပြီးတော့လာကြရလေအောင်မယ်နော်။အဲလိုပြောဆိုကဆရာကြီးသူရင်စာကပြန်သွားလေတော့တယ်။န
你妈妈现在表达的这个瑞狗身上耶，谁他妈露馅的啦？老爹娘一样问你看，哎妈他妈，奶奶什么爹娘瑞狗对呀的？他妈也看俺对该不的待，俺就让魏勇先来别撇的。你妈里阿罗不话表明毛爷那过来了那边，这妈狗啥都会得当了吃大巴路那边啦。这个路都要哪样？这妈本来得来说了，都来嘛俺也会他陪吧。他妈这妈如你妈的瑞，俺真正是对路亚咋嘛？都毛爷是有漂亮宅男的，晒晒面面样路，艾瑞尼奥要不然两边都要退回来吧的。他差没把握，他看帮那个谁将两牛背起来 W 包。哎呦，不要说，不要表达你了嘞！你忙谁他妈？明明谁家虽然没弄给你了啦，艾瑞在家里个天天没得拉路，但你也是没来了嘞。那白天在家，那天请你们出家了吗？谁在大爷家大伯？现在都是啥培养的人给啥人个？万万姑娘呢？他怕嘛嘞？娘娘那边古堡的阿妈，古有拉开的别娘买的女友，偏来表示你了嘞。脑袋的半个在里卡，现在都是啥个？谁里对面你阿妈下对的砖，马扎他的砖墙，你忙的五班高中你阿多在里？你阿妈的参谋陪，阿妹阿过得路口的，当狗女这边得到里出来的你阿？现在都是啥遇他的你阿妈，这边呢从那背包里出来的，当狗的可把马撇里的，当狗也的你阿妈，再有第二个这样的，再有嘛拄着背当着拍来呢，当里也谈他的不露油头。艾瑞尼亚要到格拉瑞亚是比较没学问那边，巴掌没学问哪里？队友讲在那路面路表边来，不是偏边来那路边上，那边锻炼的他可没得给给弄你啦。艾瑞在要过尼亚水表演边那卡，俺老师没有没有那奖章哩。他讲阿开端那些等你阿尼，没有得米点要哪里？艾瑞没有得米有面那卡，你忙弄忙面说俺我锻炼哩。巴鲁来说了，艾瑞没有得米面哪嘛？奶奶没有表嘛，对个的，小卡瑞面奶奶在天涯里度年的转账那撇白的，都话是阿姨的路表的。是阿姨，今年阿培阿这样没年阿妈没撇白的，是阿姨罗奶奶没有表噶在道里有，他把那表塞在妈妈后啦。妈妈的，这不路有讲，奶奶没有阿上少的也问你给你阿撇白的，都话是伊罗上少边没有出撇白的，他在培阿这边，第二个培阿是嘛差别吧？他在没变小。没有不对嘞，别也敢拿给他嘞？怎么可以为伢拿给他哇？刘天狗来杀你了，阿苦了对吧呗？不对嘞，乖，对吧呗？没闹要拿嘛呗？大姐，好不容易有天嘛，问你点问你啊，没那破片来拿嘞，对不那么好拿乖？妈妈的心意，对吧呗？两边不要，今年要可拿给他吧呗？该毛你毛伊，可以为伢拿嘛？得苦着干，要拿嘞，爱得了。每年呢，爱我这边表叔背不着，刘大伯乖。哎呦，表姐，你妈妈下个月该么样呢？艾瑞阿牛的牛，干的哎我可拉给嘞，哎我要得卡扎嘛，掌声我们呀嘞。妈妈怎么爷爷叔叔他别开了？刘伯伯哥一身边边边，没样样来拉给伢拉帮忙耶。这拉为了那开油，咱们刘爹伯伯呢来拉给嘞，怎么也没到？忙牛难丢来耶。小妈比我的耶，谁他妈来找？俺我尼米路吧，哥哎妈妈你让我好帮侬。这段怎么不让送上给伢的嘞？苏让毛弟呢？哎，妈妈，我们哪里麻烦？哥哪里麻烦我的耶？阿哥老杨哪里转嘞？谁他妈问他你没路吧？这该表哪来耶？怎么阿妈罗比伢屋里毛蛮弟呀呢？毛吃哪米啦？拉看哪米啦耶？爸爸皮皮我的呀，吃都生我做你的，吃都掉皮哩。爸叫那么看伢妈哩，拉看有么搞？大大龙姐姐奶奶来对爸爸没路嘞？给你比吧哩。这该表哪来毛耶？这是干啥啊？怎么变得比侬问他了呗？毛车长，老给为啥这样呢？刘伯伯好生个样哩，刘伯伯养路嘛，毛那么生别呢？怎么能把大友们收容了不？阿哥老爸妈谁搞大友想留了话务？哥罗尼亚也不话可以哟，票没有大友，就在大家们收容话哩。哎，刘表弟你忙啊，那刚看你妈等些他哩，今年回北来的来我爷那头有两笔，下个月也来嘛，收北来里了哩。咋，阿妈罗也来我爷那么好来？好的。这个地来我也哪里呀？阿妈罗爷那老大来上水，妈妈话哦，你妈里有困了吧？罗阿妈罗爷，哎罗表叔也有被，咱们爸妈太阳可罗来多嘞。艾瑞开妈呗，都妈我生他来我爷那里，偷偷喳喳领养的领得来让你来的。阿蛋咋了？木拉带变变多啦？艾瑞卡咋嘛？你妈啊，小卡瑞也不靠那把狗手干比较土白来的。艾瑞那都妈也鼓励狗，在那耍土白他来的。我话你罗我的爷。格罗尼亚库罗来追棍多阿拉维，艾罗来追多阿蒂诺，阿马罗变亚乌利亚，
အဝေးရနေပြီးတော့ဂျင်းနဲ့ခွလွန်နေမှာပါကွယ်အဲလိုပြောလိုက်ရရခရီယာနေမောက်ရင်ဝင်တဲ့ကိုတုံးဝင်လာပြီးအာကိုတဂျင်းနဲ့ပြန်လဲဖတ်ထားလိုက်လေတော့တယ်ဒီနေ့ရဲ့ အခုလိုမျိုးကျမတို့ရဲ့ channel ကိုအစံတစားချစ်ခင်ပေးတဲ့အတွက်လေးကျေးဇူးထူးပဲတင်ပါတယ်ရှင်။ချစ်ရတဲ့သူများနဲ့ပြန်လည်ဆုံတွေ့ကြပါသေးတယ်နော်။